你哋二三班咯，喺度追那边咯。哎，张龙姐姐，你系追呢只嘅？哎，对，我妈三个来说了嘛，阿拉么三呢？阿我啥追呢？不飞不绕过，阿姑对嘛 ？S C P 表会咋用嘛？今晚呢？尤利亚的不喏买的。阿四阿弟弟哩，阿大伢有诶，阿大哩呗。阿大阿哩，老王，你不要问我，阿大是为的吧？妈，弟弟，我六二七的皮，然后都不要过来讲我了嘛。妈，老妹，我双手面面包，我不要说。阿妈，你妈妈，你是啥呢？对，阿妈不要的，真的对，好好。ဒီနေ့လေခိုင်ကျော်ကလေပရိသတ်တွေကိုဘောနော်လူတတော်များများလဲကြိုက်ကြတယ်ထူးထူးခြားခြားအတီးတစ်မျိုးသွားစားမယ်အဲစားရမှာရိုးစားမှာမဟုတ်ခိုင်ကျော်ဘူဖေးစားမှာဘာသေးလဲသိလားဒွင်းနီးပါဒွင်းနီးဘူဖေးပွဲတော်ပါရှင်အဲ့ဒါထိုင်းမှာသွားစားမယ်လို့ထင်လားမဟုတ်ပါဘူးခိုင်ကျော်ဘာမှစားမလဲဆိုတော့ဒီမှာအလှမစားနဲ့အဝစားဒွင်းနီးဘူဖေးပွဲတော်ကိုအခုဒီမှာ SCP ပျော်ပွဲစားရုံမှာကျင်းပနေရယ်နေရာလဲပြောပြလိုက်မယ်နော်အဲ့ဒီနေ့9ရက်နေ့ပေါ့9ရက်နေ့မှာလောက်တာအဲ့ဒီနေရာကကြတော့ဓမ္မဒါနလမ်းတောင်မွေနှစ်ချောင်းရက်ကွက်မှာအခုဒီပွဲတော်ယူလုပ်နေပါတယ်ပွဲတော်ကအချိန်ရတော့ဒီမှာ3ချိန်1နဲ့3ခိုင်ချွားတော့မနေ့ပိုင်းပေါ့ဒွင်းနီးနဲ့မျက်နှာတက်မလို့မနေ့အစောဆုံးအချိန်ရောက်နေတာအထက်မှာဘယ်သူတွေရောက်နေပြီလဲနောက်ပြောဒီပွဲတော်ယူစီစဉ်တဲ့သူကလည်းပြိသက်တွေအရန်ချစ်တဲ့အမှုပညာရှင်အစိုးရဝီထက်ကနေပြီးတော့စီစဉ်ကျင်းပတာပါအဲ့တော့ခိုင်ချွားတို့သွားကြည့်အောင်အထက်မှာဘယ်သူတွေရောက်နေပြီလဲပေါ့ like ခင်နော်မင်္ဂလာပါ။ဒါလက်မှတ်ကောင်းတာထင်တယ်။ပရိသတ်တွေကိုနှုတ်ဆက်ပေးပါအောင်။မင်္ဂလာပါရှင်။မင်္ဂလာ။အဲ့တော့လေဟိုဒီနေ့ပေါ့နော်။သူကတစ်ကက်တွေကဘယ်လိုရောင်းလာလဲ။အဲ့ဒါလေးလည်းတစ်ချက်အရင်ဆုံးစပြီးပြောလိုက်မယ်ပေါ့နော်။အမားတို့ဒစာကို2000ခဲပါရှင်။ဒစာ2000ခွဲ။မင်္ဂလာမယ်လူတွေဆိုအမားတို့နံမယ်လေးရနေတယ်။နံမယ်လေး။အော်ဘိုးကြီးဂျိုးယူထားရလားအဲ့လိုလား။ဂျိုးဝယ်ထားကြရအောင်။ဂျိုးဝယ်ထားကြရလား။ဟိုတစ်ချိန်50လောက်ပဲဖြတ်တော့လေ။အော်တစ်ချိန်50 3ချိန်ပေါ့။တစ်ချိန်50စုစုပေါင်းဒီနေ့150ပေါ့။တင်ရဖို့အဲဖုန်းပါအဲ့ဆိုအဓိကအဲ့ဒီဘိုကင်းမာရင်50အပြည့်ပြည့်ပြီးသားလားအော်အပြည့်ပြည့်ပြီးသားဒါမဲ့ဟိုဂျာထဲမှာအချို့ကြာတော့ပွဲပေါ်တော့ဟိုစားတင်တယ်စားတင်ဆိုဒီလိုဝင်လာတဲ့သူတွေလည်းရှိမှာပဲလေစားတင်တယ်အဲ့ကြတော့ဘယ်လိုလုပ်မလဲဒါတစ်ကက်အပိုလေးဆောင်တော့အော်အပိုလေးဆောင်ထားတယ်အဲ့ဒါဘိုကင်းလုတ်လို့မလာသေးဘူးပေါ့နော်ဆောင်အော်ဒါနံမဲလေးနေဒီမှာအဲ့ဆိုရှားလွယ်တာပေါ့နော်အကက်ကလေးနေနံမဲလေးနေပေါ့2000ဝယ်တဲ့ဘယ်အချိန်မှလူဦးအများဆုံးလဲညနေပေါ့ညနေရတော့အများဆုံးပဲဒါပေမဲ့မနေ့ပိုင်းနေရောအခုဘယ်လိုလဲအချိန်လေးကြည့်နေပြီကားကြီးကတော့ပြည့်နေရသေးကြရဲ့တလားခင်ဗျားတို့ဝင်လာရဲ့ကလေမမတို့ဒီရှိမှဆိုကားကြီးအပြည့်ပဲအဲ့မမတစ်ချက်လောက်ပြိတ်သက်ကြီးခေါ်ပြီးပြပြီးပါအောင်နောက်ပြောခင်ဗျားတို့လည်းနည်းနည်းမင်းမယ်ဒါတော့ဘယ်လိုမျိုးအိုင်ဒီယာလေးနေစီစဉ်ခဲ့ရလဲပေါ့တစ်ချက်လုံးပြပေးသားပါနော်ကဲအဓိကအမကဒွင်းပြီးအရန်ကြိုက်တယ်လူဒွင်းပြီးရန်ကြိုက်တာဒွင်းပြီးရန်ကြိုက်တော့ဟိုအမစားတယ်ကောင်းကောင်းလေးပေါ့နော်အမကလည်းကောင်းကောင်းကြိုက်တာပေါ့လို့ဆိုတော့အမစားသိချင်တယ်အမအရင်နဲ့စိတ်ကအတူတူမျိုးထိုင်းမိုင်လောက်တယ်လို့လေအမထိုင်းတစ်ခါမရောက်ဘူးအဲဒါပေမဲ့အဲ့လိုမျိုး online ကနေစားကြတာတူအမအရင်သစားချင်တယ်ဒါပေမဲ့အခုတော့ကိုယ့်ကိုယ်အကောင့်ထည့်ပို့လိုက်ကိုယ့်ကိုယ်အကောင့်ထည့်ပို့လိုက်တာဟုတ်ကဲ့ပါအထည့်တစ်ချက်လောက်ပြပေးပါအောင်နော်နောက်ပြီးတော့ဒီနေ့ဘလို့ထူးထူးကြဲကြဲလေးရှိလဲပေါ့ပြောပြပေးပါအောင်နည်းနည်းဘာတွေရှိသေးလဲဒွင်းနီးပဲလားနောက်ပြီးဘာတွေပါသေးလဲဒါဆိုရင်ဒါရှိနေကြတယ်ဒါပေမဲ့ချက်မောက်ကျမောက်ဘွာကျမောက်လေးပေါ့နော်ကျမောက်သေးကျမောက်လေးပါကျမောက်သေးလဲစားလို့ရပါဘောဆိုဒွင်းသေးစားပြရတယ်ကျမောက်သေးဒါလည်းဘူဖေးပဲဘူဖေးပဲကျဲကျဲလို့ပြောအများကြီးပဲအဓိကကလေဟိုဘယ်လိုပြောမလဲအမတို့ဒီခုနိုင်ငံမှာစိုက်တဲ့အပီးလေးတွေပေါ့ဒါဆိုရင်အမတင်ငယ်ကြီးချမ်းအော်တကယ်ဘယ်မျိုးอ่ะလဲဒါဆိုလို့ရှိရင်ဒါဆိုဖက်အန်ဖက်အန်ရတယ်ဖက်အန်ဖက်တာတကယ်ချင်းချင်းလေးอ่ะ तू อ่ะဒါကြောင့် तू တို့အားပေးရတယ်ရတယ်တကယ်လေးကောင်းနိုင်မှာလေး quality ကောင်းဆိုတော့ကိုနိုင်ငံအသီးနှံလေးတွေကိုပြန်အားပေးရတကယ်ချင်းလည်းပေါ့နော်အဲ့လိုချမ်းနေတယ်ဆိုအရသာဒီဆိုဘယ်လောက်ပြင်ထားရမလဲဒီအလုံးလေးတွေဆိုညာအခုတော့1500 2000 1500 2000လောက်တယ်ကဲဒါကတော့အချို့ဝဲဒွင်းလေးစားပြီဒါလေးနည်းနည်းစားပေါ့အချို့ကတွဲစားရလဲစားတယ်ဒီမှာအလိုက်ဆုံးဝဲဒွင်းလေးနဲ့ဒါဆိုရင်ဂျာမော်လမြန်ရဒါမော်လမြန်ရဘင်းကုတ်ဘင်းကုတ်လေးထားဘင်းကုတ်လေးလည်းမှားဟဲ့ကဲအဲ့ဆိုခိုင်ဆိုဒီရှိမှာတော့လေးလာပြီးသားမဆက်ပြီးတော့ခေါ်သားပေးပါအောင်နောက်ဖွေးဘက်ပါသွားကြည့်မယ်နော်နောက်ဖွေးဘက်ပါပြပေးပါလိုက်ခင်လားနောက်မှမှာတော့ဒါဖွေးတဲ့စိတ်လေးချမ်းအများကြီးရောက်နေပြီမဘယ်နဲ့ဝိုင်းလောက်ပြင်ထားလဲစုစုပေါင်းအဖရိတ်သက်တွေတစ်ချက်လောက်လည်းပြော50ကျော်သာတော့ပြင်ထားတာပေါ့နော်50ကျော်သာလောက်ဒီမှာအဆောင်လေးရှိတာဒါပါ
ดูนี่ก็เนี่ยหูยูเรียมาจุดแต่ไม่ดูดูนี่จะเตี้ยหายไปจุดต้องสามเดือนอ๋อดูนี่สามเดือนที่ฮะจ้าเราอ๋ออุ้งนู่นเซนหายเลยหายเลยเนาะดาวกูไรกูไรเล่าท่าละกูด่าเล่าด่าเออมาที่ยาวเทล่ามีด่าสุยเนี่ยเล่าด่าแล้วไปถึงเนี่ยเลยสี่มีเดียวอ่ะกงกงลงไปแต่แล้วเราชิมเนี่ยเอ้ยแล้วเราเทด่าเลยลุยยังไงน้องมาแต่คนนั้นนี่มาเปล่าอันนั้นมา5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86เนเน่ไส้กูผิดตึ้งเจนเลยส่วนดาลีเนี่ยผิดตึ้งไล่บ่อเป่งมาดาอซาเป่งเลยบ่ออจี้เว้ยน้องหมาเลยอ่ะดูยินี่อ่ะเลยดาอมูซ่าเนี่ยอันตรายดาจ้ะบ่าต้องน่ะเอเอยูเรียสู่1000 1000จ่อแล้วสิเหมือนเนาะอะแล้วสู่ตะลง1000 2000จ่อเลยสิอ่ะเนาะอะแล้วสู่อม่าอกูกูอ่ะตะเตียกกู1000กว่าพี่แล้วอันตรายเลยป่าเลยสิมาอะไก่กูไก่ล่ะสิเดี๋ยวไก่เนี่ยแกเราไก่เนี่ยนี่เนาะป่วยจี้อ่ะเนาะซะซะลาจริงเนี่ยเราป่วยไปซะซ้วยจ๋ามาเว้ยตีจ๋าป่วยจี้ดิเว้ยใครดูไก่จี้ไล่เอามั้ยโอ้ดูมาจี้จี้ป่าวอนิดๆไปเลยเนาะอพอเตชาเล็กๆเลยยินน้ามาซื้อโลดท้าเจตนาเล็กๆตุยอ่ะเนาะปักกิ่งเล็กๆเนี่ยเตชาเออแล้วดีมาเนาะอ้ายย่างยောက်นี่มะแน่ปายอ่ะบุกิ่งอยู่ท้ายไอ้ตัวอ่ะมะแน่ตัวตะบายโห50 50ชื่อเลยสรเอาใครจะทีน่ะเนาะคุณน่ะแต่พวกซ่าลาได้อ่ะอ้ายๆๆใช่นะ50รอบတော့မဟုတ်30รอบတော့ရှိလောက်ဘူးရှင်နဲ့20 30รอบတော့စဝင်နေပြီဒီနေရာကျတော့ဒါ SCP ကတက်တက်ရောင်းတာဗောနော်ဟုတ်တယ်ဒီနေကောင်တာအခုအမဒီပွဲကိုလုပ်ခဲ့တာဒီအခုကျေးဇူးကြောက်လဲဩဟလာအမဒီပဲလားမကြောက်နဲ့အဓိကအမတို့ကြောက်ကိုလုပ်ချင်တယ်ဒါပေမဲ့နေရာထိုင်ခင်းဘုံငါးကြီးပါကြောက်တော့ဒီလိုမျိုးတက်တက်ဖြစ်ဖို့ကြောက်မလွယ်ဘူးသူလုပ်ပြီးသားလဲတွေ့ရဟိုဘက်ဆင်နေရာရောနေရာလေးနေတော့အကိုကကျတော့သူ့စိတ်ကူလေးလဲသူ့ဆိုင်ကတက်သူဖွင့်တာဒါဟိုကျန်တဲ့လူလဲဒီဒူရင်းဘူဖေးမဟုတ်လဲသူတော့ဖွင့်တယ်ဆာဆိုင်ဖွင့်တယ်သူ့ဆိုင်လေးအမြင်ဖွင့်တယ်ဆိုတော့နောက်ရောက်အားပေးလို့လဲရတယ်ပေါ့နော်အမတို့ကြက်ဒီနေရာလေးရသွားတယ်အမဒီမလေးဟိုတက်တက်ရက်လေးစာတုံးလို့ရတယ်ပြီးတော့ဒီမှာအေးလူလူလေးပေါ့နော်ဟုတ်တယ်နော်ဟိုပန်ကားလေးနဲ့အေးတယ်အကုန်လုံးပေါ့နော်ဒီမှာဆိုတော့အခုကအကိုကအများကြီးကူညီပေးထားတယ်ပေါ့နော်ဒီမှာလေးအထက်ထဲမှာပြင်ဆင်နေရအဖွဲ့ကြီးရှိတယ်ဟွာအများကြီးပဲဘယ်နှလုံးလောက်လောက်ပြီးသွားလဲမသိဘူးဟိုမှာအဖွဲ့ကြီးချင်းရောက်တုံးလေးအခုထပ်ပြဖြစ်ရအောင်အကြီးပဲခုလောက်ခိုင်းသူကန်နိုင်လောက်တယ်အေးလောဘလည်းကြီးသေးနှစ်ခုလောက်ခိုင်းရင်ဒါဟွာပေါ့နော်ဟိုထိုင်ယူရယာတီပေါ့နော်မိုက်တယ်ဒါဆိုဘယ်လောက်ရှိလို့ဒီခုလောက်ဆိုပြန်ညာနော်တခုလောက်ဆိုကီလိုကျော်ကျွန်တော်ဒီမှာလေးဟွာပေါ့1000ကျော်2000ဝန်းကျင်တော့1000ကျော်2000ဝန်းကျင်ဟိုအလုံးအကြီးဆိုရင်ဒါဆိုရင်3ကီလိုဟောအမအကြီးကြီးလည်းရှိတယ်ဟုတ်တယ်ဒီမှာအောက်မှာအလုံးအကြီးလည်းတော်တော်များများမှားတာအာဒါကြီးကန်ကြည့်ချင်တာဟုတ်တယ်စူးတွေနဲ့ဖြစ်နေဒွင်းနီးကအရင်အထက်ရလေးကအရင်ချစ်ဖို့ကောင်းတယ်အပြင်လေးစုလာတကူပဲအထက်ရလေးကအထက်ရတော့အရင်ချစ်ဖို့ကောင်းတယ်အဲဒါဒါလေးဒါကြီးကန်ကန်ကြည့်နေတာအကြီးပဲရတယ်မှာဆွဲထုတ်ကြည့်လိုက်ကိုကြိုက်တဲ့အသီးဆိုရတယ်ရတယ်စုလေအနာခံလိုက်တယ်ဒါကြီးအကြီးပဲဒါဆိုဘယ်နှကီလိုလောက်ရှိမလဲတော့ပုံပြည့်ဆိုဒါဆို2000လောက်တော့2000ကျော်လောက်မကောက်ဘူးဘယ်လောက်ရှိမလဲ1ကီလို1000နဲ့ကြောင်းလဲလို့ဆိုလား3000 3000လောက်ရှိမှာတယ်ဝါအကြီးပဲไปได้ดีซ่าบ่เนาะใครจะจี้ไล่พี่เนาะอ้าวสุเปลี่ยนได้ไล่พี่ว่ะอ้าโกไรยอดีอ่ะตะลงหลอกกုံซ่าไหนล่ะตะลงๆกုံเลยกုံเลยโกไรแล้วจี้โดด่าจอกยาวน่ะวะอ้าวดาวไปโดอ่ะซ่าพี่แล้วยาวขึ้นเลยรู้เปล่ารู้ยาวโกไรแล้วยาวเลยสอเลยอ๋อดิโกมิดซ่าเลยอ่ะดิอะมาตะชิ้นนี่ไปเต้ยโหไม่สู้ย่าได้เฉยนี่มาอะมาจูนิ้งพี่ก็ซ่ายาวเลยโกปิ้วปิ๊ดส่งโหดิမတိရပါဘောเนาะအကူတွေအမတွေကနေပြီးတော့ဒူးဝင်းလေးလေးမှားရင်းမှားရင်းနဲ့မှာအဲ့လိုအမလည်းစပြီးတော့နည်းနည်းနည်းယူရောင်းပြန်တယ်အဲ့လိုမျိုးပြောတာရောင်းလာကြတော့ဒါဟိုယူရဘက်ဟိုထိုင်းဘက်ကလည်းဝင်တယ်နောက်တခြားဘာမျိုးတွေရောင်းသေးလဲဆက်တို့အဲ့လိုလေးတွေဩမူတုံလည်းရောင်းတယ်အမဆိုမှာဝယ်ခြင်းလို့ရှိရင်အော် page မှာဝယ်လို့ရပါတယ် SNW page မှာဝယ်လို့ရရတဲ့အဲ့မှာပုံမှန်ဝယ်စားခြင်းလည်းဝယ်စားလို့ရရနောက်ပြောလေဒီဘက်ကလုပ်ငန်းစဉ်တွေနည်းနည်းကြည့်ကြည့်ရအောင်အော်ဒီပါညီမတို့ခုမှမိတ်ဆက်ပေးပါဦးမတယောက်စည်းစီနဲ့အမေအနိမင်္ဂလာပါ
อันนี้เนี่ยแม่เนี่ยไม่ทราบเลยว่าไม่ได้จริงมั้ยอเมียจ๊อกขึ้นมาอเมียก็อะกูมาจ้างมาตองมาป่ะเนาะตัวโควิดเนี่ยอลีลีอันนี้แกมีวีดีโอ6รอบเลยคว้าได้อ๋อไหนเนี่ยบักก็เลยด่าตะมี้โซปอร์ตติ้งไปอ่ะว่ะอภิก็อาชิมาโทลีโมลีลงไปเนี่ยแล้วสุแอนี่โกไรเนี่ยดวินดีใจอกงลงใจไอ้ลงใจด่าไม่เนี่ยวีดีโอตะคาเลยโมลีไงดิอะสิโมลีไงดิอะสิโอเคป่ะอะสุดีมาก็จ้ะรอเปลี่ยนนะด่าอันนี้เปลี่ยนเลยนับพี่ยอหมองนี่เลยหมองนี่ดิตั้งว่าแล้วเนาะไลฟ์อยู่แล้วมาตะมุ้งเองอ่ะแอนดี้ป่ะเนาะแอนดี้คือแล้วมาเปลี่ยนนี่จ้ะเนี่ยอจี้เลยเนาะมวยอยู่แล้วดาวิโดจี้ด้วยดิมาคว้าหาจองนี่ญาติบะเนลงละคว้าไปตัวเลยนี่บะเนลงละเสียเนี่ยเจ๊เนี่ยน่ะชิ้นจั่วๆแล้วสิตัวนี้ดาวอซะเว้ยสิดิคันจูอกูเสร็จออกดาคุณน่ะ10นาทีละซ่าอ่ะเนาะ10นาทีอกูอ่ะ10คว้าจั่วๆแล้วเว้ยสิดิแหละอะน่ะชิ้นจั่วๆกုံหาอยู่ดิเอาสุดีนี้สุอายายปုံนาไม่ตีจ้ะดิสิอ่ะโหอินอ่ะตลอดเมียอ่ะซ่าได้ตัวนี้อ่ะแม่ล่ะอ๋อดาดาแม่ล่ะจี้ก็ชอบจริงๆเหรอดาวิโซยังไม่มาเนาะที่ป่วยยังไม่อยู่เลยอหมายจริงๆเว้ยตะยีรองจ่ายจริงๆเนี่ยดีอ่ะด้วยเลยแค่ขณะนี้จะมีย่อมมีเนี่ยแค้นเอาตั้วลงมั้ยอะคือแล้วแต่ดาอะยังไม่มีกินบ่เนาะบิ้วเนี่ยไปซุซุบ่าวบะเนะลงๆเปลี่ยนท่ามาละดีอ่ะด้วยป่ะดิมะเลยโหอม้าတော့อะคือเลยกิโลตลอดมากอะคือโห650ไปแม้แต่บะหลอกปู650กิโลแล้วมันน่ะอ๋อมันไม่ได้ด้วยอ้าวถ้าเกิดอ่ะเปลี่ยนอยู่มันแทบพี่อ่ะอ๋อแม้แต่เนี่ยดูนี่ตะแยกเดี๋ยวโหอ่ะ900 800แล้ว900 800แล้วตัวชื่อเลยใช่อ่ะเนาะโหไอ้เราก็กုံมาป่ะหอกิโล900แล้วก็ดาบ่เนาะทีนี้จีบีๆဆိုပြည့်တက်တွေอ่ะတည်ကြတယ်แทบပြီးတော့စားကျင်နေသူတွေရှိအောင်ပါနောက်ก็အစီအစဉ်တွေရှိအောင်လာအခုလိုမျိုးလေးအမဒီแทบပိုကောင်းအောင်ကြိုးစားမယ်ပေါ့เนาะအမဒီတစ်ပတ်လိုအပ်ချက်တွေဖြည့်ပြီးတော့နောက်တစ်ပတ်ကိုလည်းကောင်းအောင်လုပ်မယ်အမလုပ်မယ်ဟိုရှုံရှုံမြတ်မြတ်ပေါ့เนาะဘာဖြစ်လို့ဆိုတော့အမအဲ့လိုဒီမှာလာတဲ့လူစားနေရတွေ့အမပျော်ပဲကျင်းနေတယ်ပေါ့เนาะဟုတ်ဟုတ်အဲ့ဆိုနောက်ပတ်ဒီမှာအဲ့လိုလုပ်ဖို့အစီအစဉ်တွေရှိရဲဆိုတော့ထူးထူးခြားခြားထက်ထက်ဖို့ရှိသေးလားအခု identity အပြင်ပေါ့အမစဉ်းစားတာအမဒွင်းနဲ့ပတ်သက်တာဒွင်းပြီလို့အမခုလည်းလုပ်နေတယ်ဒွင်းပြီလို့လုပ်တယ်အမထည့်မယ်အမိုက်တယ်နော်ရှယ်ပဲဟိုဒွင်းဒီမို့အဲပြီးဒွင်းပီဇာဒွင်းမလိုက်အဲ့လိုလေးတွေအများကြီးလာပါနောက်ပတ်ဆိုပိုကောင်းပါတယ်နော်အဲ့ဆိုရင်နောက်ပတ်ဒီမှာဆိုလို့ရှိရင်ရက်ကြတော့တတ်မှတ်ပြီးသွားလားအမကဟိုလုံးမယ်ဆိုတော့မှအားလုံးအားရရက်လေးပေါ့နော်အားလုံးစားနိုင်တဲ့ရက်လေးဘာမှကြီးညာမလဲဆိုတော့မပြောလိုက်အဲ့ဒါမှသူတို့စောင့်နေတဲ့ပရိသတ်ဆိုရတယ်လေ SNW online shop ကနော်အဲ့အမတို့ page ပေါ့အဲ့ page ကနေအမတို့အကျင်ညာပေးမယ်ကျင်ညာပဲချင်းနိုင်အမတို့ကတော့စနေတနင်္ဂနွေတွေပဲလုပ်မှာပေါ့နော်စနေတနင်္ဂနွေတွေပဲလုပ်မယ်အမအားလုံးပိတ်ရက်ဆိုလူတွေအကုန်လုံးစုံလို့ရအောင်လုပ်ရင်လည်းဒီနေရာမှာပဲလုပ်ဖြစ်ဖို့များလားနေရဟုတ်ကဲ့ဟိုဒီမှာတော့ဖြစ်ဖို့များပါမဖြစ်ဖို့များရဲ့တကွမေးချင်သေးတယ်ဒါဒွေးနေနဲ့ပတ်သက်ပြီးဒီနေ့မှလည်းအမှတ်တရရေအများကြီးရှိမှာပဲဟောဆိုဒီနေ့လည်းမှဟိုဘာကူနာပြောဆိုအသီးကြီးထပ်မှာမယ်နောက်ဘဝမှာအမှတ်တရရေရှိလားဒွေးနေနဲ့ပတ်သက်ပြီးရောရှိတယ်ညီမလေးအမဆိုရင်တစ်နှစ်ကိုအမဆုထားလက်ဆုဟိုတစ်ခါစိန်လက်ဆုတကွင်းကုန်တယ်အေးကိုဘလို့ဘလို့ကုန်ကုန်ဟာဘလို့ဘလို့ကုန်ဟာအမလေးတစ်နှစ်လောဘကြီးရယ်ပေါ့နော်သူများရဲ့ရက်တော့မိုးတွေရွာနေပြီးမကောင်းတော့ဟွန်းမှားတယ်အဲပြီးရင်တနစ်ကိုတခုတော့ပြုတ်ပြုတ်တော့ပြုံးတော့เนาะအရှိတိုင်းကတော့ရရဲဒါပေမဲ့နောက်ပိုင်းကျအဲ့လိုမျိုးပေါ့เนาะဟိုလူကြီးစကားနားမထောင်နိုင်တဲ့ပိုင်းအခုတော့လည်းတော်တော့ဟိုတင်ငန်းစားတော့ရနေအိမ်မမဲရဆိုအမတို့ကိုဗစ်ဖြစ်တော့အမကိုဝင်ရှိနေရပေါ့เนาะကိုဝင်ရှိရသူကဟာမလုံနဲ့နေ့တီးမရောင်းနဲ့ငါတို့ယောဂပူကူးမယ်ပေါ့အဲ့နဲ့အမတို့တာဖာညတိုက်မယ်ရောင်းလဲရောင်းကျင်နေပေါ့เนาะအဲ့လိုဆိုလေအဲ့လိုအဖေလိုဒွင်းကြီးရေးဆေးလိုက်ပိုးတိမ်ပါလို့တိလာအဲ့လိုဆိုအဖေကလေးထိုင်ပိုးတိမ်ပါကိုဗစ်ကိုဗစ်ဆိုတော့ကြောက်ဖို့ကောင်းတယ်လေဟုတ်တယ်ရေးဆေးလေမစားလေဟိုရေးဆေးလိုက်ကောင်ဟုတ်တယ်ဖေလို့ဟဲ့ရေးဆေးဘာဖြစ်နေလဲဘာမှဖြစ်နေအဖေလို့မိုးရွာတာပဲလို့ဒွင်းလဲဒွင်းပေါ်လဲမိုးရွာတယ်ဟုတ်တယ်ဟုတ်တယ်လေပြင်ပါလဲရွာဘာမှဖြစ်စရာအကြောင်းမရှိဘူးအာတာဖားမြောက်ဟာအမကိုဂတိခံတာပေါ့ငါတို့ကိုဟိုရေးသေးချာဆေးပေးမယ်ဆိုအမကလည်းโอเคအဲ့ဆိုအိမ်မော်တင်လို့ရတယ်ပေါ့အဲ့နဲ့တာဖားနဲ့ကစလုံးကြီးအိမ်ပေါင်းမှာဆက်ပြောင်းမုန်းနဲ့တစ်ခေါက်ဆေးရယ်ဆက်ပြောင်းမုန်းနဲ့ပါဆေးရယ်ဆက်ပြောင်းမုန်းနဲ့ပါဆေးရယ်အဲ့လိုကိုတိုက်ဆေးကိုတိုက်ပါအောင်လို့မတော်ဝရဏလေးမှာစီပြီးလန်းလာအဲ့နဲ့နှစ်ရက်လဲအနမ်းမထွက်လာနှစ်ခေါက်နဲ့သာခြိုက်သွားတော်တော်နန်းလာ3ရက်လည်းမမှဲ့လား4ရက်လည်းမမှဲ့လားဒွင်းပြီးအဲ့နဲ့ချက်အောင်ပုံစံအမရဲ့ချက်အဆုပ်တွေဘာလို့ထည့်လိုက်တာလဲပေါ့နော်ဒွင်းပြီးမကောင်းလိုက်ကျွန်တော်တို့ထည့်လို့မရဘူးပါဘူးခင်ဗျာပြီးမှအဲချမ်းပြောဘာဖြစ်လို့လဲရေးပါရင်များထိတာမဟုတ်ရေးထိတာမဟုတ်ဆေးလိုက်တာလို့ရေးကိုတေချာဆေးတာလို့ရေးကိုလုံးဝစက်ပြားနဲ့ပါစပယ်ရှယ်ဆေးလိုက်တာဟာဆေးတော့အချောက်လန်းတာဟာဆေးတစ်ချောက်လန်းအထဲမှာကျဂျွတ်ဆက်ကြီးဖြစ်သွားတယ်အဲ့ဒီတော့ကတော့အဲ့မှာပေါ့အရင်နေ့ပြုတ်သွားတယ်ဘယ်နှလုံးတော့ပါသွားမလဲမသိဘူးအရင်နေ့ပါ1ကီလို200ပါဆိုလည်းအိုး200ဆိုအများကြီးပဲရှုံးတယ်ရှုံးတယ်ဆိုတော့ငါကြောက်တာကိုကိုကိုအခွဲလိုက်တဲ့ခါမှာဘယ်လိုဖြစ်သွားအဲ့ဒီခွဲကျော်ကြောက်ခဲလို့လေအမာကျော်ကြီးဖြစ်သွားအောင်အဓိကရေဝင်တယ်လို့အမတို့ကတိတ်မမဲ့တမဲ့ချိန်မှကြီးလုတ်လိုက်တာဆိုတော့ဟုတ်
တာဒါတကယ်အမှတ်တရပဲဒါကိုဗစ်ကလာရဲ့ဒွင်းနေနဲ့အမှတ်တရပေါ့နော်ငွေမရှိတဲ့အချိန်မှာပို့ပြီးတော့မွေးသွားပို့ပြီးတော့ပြတာအခုတော့ဒါအခုနောက်ဘက်တော့မစေးတော့ဘူးဒွင်းနေကိုစေးတော့ဒါရေးထီးမရေးရေးတဲ့ရေးထီးလို့မရအောင်ထင်တယ်ဒွင်းနေကရေးဝင်တက်တယ်ပေါ့နော်ရေးဝင်တက်တယ်ဒါတော့မတို့ခြံနေကပြောတာပေါ့နော်ရေးတွေပါဝင်မိုးရေနဲ့မဆိုင်မြန်ဘူးလားဆိုင်မြန်ဘူးပေါ့အော်ဒွင်းဒီရဲ့အစမ်းတော့သူကအဲ့ရေးမစေးကြနဲ့အဲ့တော့နည်းနည်းမြင့်သွားတော့အမလို့စက်ပြရင်လည်းမစေးနဲ့နော်ရေးစက်ပြရင်လည်းမစေးနဲ့ဘာလို့ပြုတ်ပြောင်းလဲပြုတ်ပြောင်းတော့အရင်ကပါပြုတ်ပြောင်းသွားမှာအဲ့ဟာအရက်ပြန်နေနဲ့မပြန်လာပဲတော့တော်သေးတယ်ဥပါအေးအဖေကျေးဇူးတင်အောင်မတွေးဘူးဘာတူအောင်ဆိုပြီးတော့အရက်ပြန်နေမှပြန်လာမယ်ကိုယ်တွေပါတက်လိုက်ကဲနောက်တစ်ခုလေးမေးချင်တာအချိန်၃ချိန်ပြီးတော့အချိန်တွေဘယ်လိုမျိုးကန့်သတ်ထားရလဲအဟိုတချို့ကဘယ်တနားကြီးပဲစားလို့ရတာဘာလို့မရှိရလဲဘူဖေးမှာအခုဒီမှာဘယ်လိုမျိုးလေးရှိလဲပေါ့တနားကြီးခွဲပေါ့နော်ဥမာ10နာရီနဲ့17ခွဲပချိန်ဖြတ်မယ်12နာရီကနေတနားကြီးခွဲပချိန်ဖြတ်မယ်2နာရီကနေ3နာရီခွဲပေါ့နော်ဆိုတော့တို့အိမ်နိုင်ဝက်ချာလေးမောတန့်ရှင်းလေးတွေဒီမှာပြန်လုပ်ချင်လို့ပေါ့နော်ဟုတ်နော်တစ်ချက်ကြီးလာဖို့ဆိုတော့တနားကြီးခွဲဆိုတော့ဝပါတယ်အဲ့ဒီအချိန်တော့တိစစ်တမားရဲ့နောက်လည်းအဲ့လိုပွဲတော်ကြီးများလုပ်ပေးပါလို့ပရိသတ်ကြီးကိုသာတောင်းဆိုချင်ပါတယ်ကိုလည်းကြိတ်လို့ပါဒေါ်လာရှာပါဟုတ်ကဲ့ပါလက်စွပ်တွေတော့မပြုတ်ပါစေနဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအမတက်တာအမကျေးဇူးပါအဲ့ဆိုတော့စားတော့မယ်နော်အဲ့ဆိုစားလို့ရပြီတဲ့ကျေးဇူးပါအမဒီအားတော့ဓမ္မရိုက်တာဖိုတိုဘူးလေးပေါ့ဒီမှာဓမ္မရိုက်လို့ရရနော်အဲ့ဒါစားတော့မယ်နော်ဒီမှာအကြီးဆုံးကိုရွေးရမယ်ဘာယူရင်ကောင်းမလို့စားနဲ့အဝစားမယ်အချိန်ရောက်ပါပြီရှင်။ခင်ဗျစားတော့မယ်နော်။ဒီလိုမျိုးပေါ့နော်အပြစ်မှာဆိုလို့ရှိရင်ဒါယူရီးယားတွင်းဒီဒီလိုတပန်းလောက်ဆို1000တောင်ရှိမယ်1000တောင်ကျော်မလားမသိဘူးဒီလိုအကြီးကြီးဆိုလို့ရှိရင်လေ။အဲ့တော့ဒီမှာတန်းနေပြီနှစ်ပန်းလောက်နေတယ်။အချိုးဝဲကြီးလည်းပါသေးရဲ့။စားပြီနော်ခင်ဗျ။ပရိသတ်ကြီးအရင်ကြည့်လိုက်မယ်စားပါအောင်လို့ဒွင်းသီးမကြိုက်တဲ့သူတွေအတွက်ကြောင့်ဒွင်းသီးအနံ့ကမခံနိုင်လောက်အောင်ဆိုပေမဲ့ဒွင်းသီးကြိုက်တဲ့သူတွေအတွက်ကြောင့်ဒွင်းသီးနဲ့လေရင်ပွေးနဲ့လေလိုပဲဆွဲဆောင်တယ်အရင်စားတယ်လားအဲကြောင့်ငငယ်လေးကဒွင်းသီးကြိုက်တယ်အတားအနှစ်ကြီးပဲပြီးွားရလားပြပွားနေအောင်အသားကလေလောကနှစ်ပြီးရောဝင်သွားအသားစုပဲတလားတာချိုးပြီးတော့စိတ်ပြီးတော့ဒီစိတ်စိတ်လေးမှုမှုလေးပေါ့တကယ်တော့လုံးဝဝင်သွားအရမ်းမှိုက်တယ်အဓိကတော့အသားအရမ်းထူတယ်အဲ့ဒါကသဘောကျတယ်လူရင်းကြီးစားရင်လေအဲ့လိုတချို့ကြတော့ဟုတ်ပေါ့ပေါ့တော့အသားပါတော့လေစားရတာမဝအောင်တစ်ခါကျအစီပဲကြီးနေတာဒါကကြတော့ तू ကတစ်ခါတစ်ခါစားလိုက်ရင်အသားကြီးပဲလုံးဝအနှစ်ကြီးနောက်တော့မွာထက်စားမယ်နော်အလေမွာကြီးအကြီးပဲว้าวยาเลยอตาตลอดถูกอ่ะไอ้ดูอสิทุบไล่มั้ยเนาะพอไม่ได้อสิอ่ะเตเตเลยอตาอันตรายอยู่เว้ยทีมาจิจิอตาฤดีเว้ยอะอตาฤดีเว้ย tiny บ่เออแล้วอธิกอ่ะเลย
ဒီအားကဘာကွာွားလဲဆိုတော့ပုံမှန်ဆိုလို့ရှိရင်ဟိုဒီပေါ့နော် doing this ကအကြီးဆိုလို့ရှိရင်အသားစားတာပပလေးဆိုရင်ထိထိမိမိရတာမခံစားရအောင်အီစိတ်နေဆိုရင်တော့မှဖက်ခနေလေးဝင်ပြီးပျောက်သွားမှာဒါကကြတော့အသားဖက်ကြီးကအကြီးဆိုတော့လေစားလိုက်တဲ့အခါမှာအရတာအဲ့သူ့ရဲ့ဒီ doing this အရတာကိုအကြာကြီးခံစားလို့ရတယ်အဲ့ဒါလေးတခုကအရန်ကြိုက်တယ်အဲ့ဒါကြောင့်လူတွေအုံနေရဖြစ်နေမယ်ကောင်းကောင်းညင်းဟိုမှာအပေါ်ကအုံလို့လေးဆန်းတာဘုံမွေးတော်မွေးဒီနေ့ကလုံးဝအဆိုင်သေးပဲအုံတို့နဲ့တော်တော်မွေးရတော့ဒီကောင်းညင်းမှာအုံလို့ဆန်းတာလေးရတော့အချိုထက်သူကအဆိုင်မိုင်းသွားတယ်အဲ့တမျိုးပေါ့နော်ဒီဘက်ကအချိုလေးနဲ့အဆိုင်လေးနဲ့ဒီဘက်ကကျတော့လုံးဝအဲဘလိုပဲယူယူလေးပေါ့နော်ယူယူစိတ်စိတ်လေးပဲအရသာလေးကောင်းကြီးနေလဲအိညာလားနာမည်လေးပြပါဘုံမလေးကဲဟဲ့ကျစားရင်ပြောတော့တော့စားတော့မယ်ဘာလို့ဆိုဖူးဖေးဆိုတော့တဏ္ဍာရခွဲလေးအတမင်းမင်းစားမရမှာစားတော့မယ်နော်ပြီးတော့ရှင်အချိုတဲပေါ့မင်းကိုတီးနဲ့မင်းကိုတီးနဲ့အချိုတဲမင်းကိုတီးလေးနဲ့ဖြည့်ရမှာပေါ့ဒူရင်းတီးကိုနော်မင်းကိုတီးကြက်မောက်တီးမိုက်တယ်ပြေပဲအဓိကလေဒီမှာထိုင်းပြီးစားရဲ့အခါမှာဘာကွာွားလဲဆိုတော့လေအဲယူယူဆယ်မွာလောက်ယူဆိုလို့ရှိရင်ခိုင်ကျတို့အသားကိုဆယ်မွာလောက်စားမှရတဲ့အရာတာနဲ့ဒီကနှစ်မွာလောက်စားရတယ်ပဲရတဲ့အရာတာနဲ့ကသွားတူနေရအဲ့ဒါကြောင့်မလို့အဓိကသွားနှစ်မွာလောက်စားရတယ်အသားကြီးကအများကြီးပဲအီးစိတ်ညာပဲခိုင်ကျတို့ထင်တယ်ဒီလိုပကံနဲ့သုံးပကံလောက်စားနိုင်တဲ့သူကတော့ဒီမှာလုံးဝဆရာကြီးပဲတကယ်ကိုအီးစိတ်ညာပါအဲ့တော့အဒီဘောနော်အလားမစားနဲ့အဝစား drink the buffet ပွဲတော်ကနောက်လဲသူကလုတ်ပေးဦးမှာအများကြီးတယ်အဲ့တော့သိကျင်တယ်ဆိုလို့ရှင်အမြဲသိရအောင်ပေါ့နော် SNW online shop ဒါပေါ့နော်အဆိုတော်ဝီထဲရဲ့ဒီ online shop မှာသူက page မှာတင်မိမှာဆိုတော့အဲ့ update လေးတွေကြည့်လို့ရအောင် online shop ကို like and follow လေးလုတ်ထားလိုက်ပေါ့ဒီပွဲတော်တွေမှီအောင်ပေါ့နော်ခင်ကျွားတော့အခုဒါလေးစားပြီးတော့အပိတ်လေးပြောလိုက်တော့မယ်နော်ဒီသီးလေးစားလိုက်အောင်မယ်အသီးတွေအောင်နှမျိုးရှိတယ် drink the နဲ့တော့ပို့လိုက်တာမင်းကွသီးပေါ့နော်ဒါလေးနဲ့လည်းလိုက်တယ်ပြည့်ရေနော်သူ့ရဲ့အတီးရအခုကပပလေးအခုကပပလေးလည်းအလုံးနဲ့အကြီးပဲပြည့်တီးရကောင်းမယ်တော့အမပြောရဲဒါနော်ပြည့်တွင်းဒီပဲဆိုတာလေကြီးလာရေနော်အတီးလေးကတေးသေးလေးနဲ့လေအထက်ရလေးအလုံးဝအပြည့်တလားအတီးအပြည့်ပြောအဆက်ဟိုအစ်ရတေးသေးလေးတော်တော်ကောင်းတယ်ကျမောင်ကြီးရကဲအပြည့်ပြီခင်ဗျပြန်တော့မယ်အဲ့တော့ဟိုင်းကျောရဲ့အတိုင်းပဲမဝီထဲပေါ့နော်အဲဒီလိုမျိုးပွဲတော်တွေကိုမလွတ်တမ်းအောက်ပေးခြင်းနဲ့ဆိုရင် SNW online shop ကို like and follow လေးလုပ်ထားလိုက်ပါတော့ကဲဟိုင်းကျောပြန်တော့မယ်နော်တက်တာဘိုက်ပြည့်ပြီတော်တော်ပြည့်သွားပြီ